ာပါပရိသတ်ကြီးရေကျော်ထွန်းလက်စ်ရီ YouTube Channel ကနေကြည့်ကြည့်ပါရရှင်ဒီတစ်ပတ်တည်းနေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖွယ်ရကောင်းတဲ့ဇာတ်လမ်းတွေကိုတင်ဆက်ပေးနေပါရရှင်ဒီနေ့မှဆိုရင်လေစာရေးစင်ကမောင်ယုံမိုင်းတန်လေးရဲ့ပျောက်သွားသည့်အလောင်းကိုရှာတွေ့ပြီးနောက်ဆိုတဲ့ဇာတ်လမ်းကောင်းစဉ်နဲ့ဇာတ်လမ်းအစအဆုံးကိုတင်ဆက်ပေးသွားမှာပါရှင်โอเคပါရှင်တင်ဆက်မှုမစတင်ခင်မှာကျမတို့ရဲ့ Channel ကို Like and Subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဝါနေစီဟာပါပဲလေအခုတော့ကျွန်တော်လမ်းခွဲမှာမျက်ရည်ကျခဲ့ရပြီပေါ့အဝိဇ္ဇာလိုက်လျှောက်သူဘယ်လိုထပ်တူပြုတ်လို့ရမှာလဲဗာရီတန်းအိုးလိုစိတ်ထားလှသူတွေနဲ့ပြန်ဆုံမှုဆိုတာမလွယ်တော့ကျွန်တော်ခြေဦးတက်ရလျှောက်သွားခဲ့လိုက်တယ်လူတယောက်လွဲ့အိတ်တစ်လုံးနဲ့ရောက်လေရအရက်မှာဗာရီတန်းအိုးတို့ရဲ့သတင်းကိုစုံစမ်းကြည့်တယ်အဖိုးအိုနှစ်ဦးကိုအချို့ကတောင်ပေါ်မှာတွေ့ခဲ့တဲ့အချို့ကမြို့ပြင်တင်းကျိုင်းမှာမြင်ခဲ့ရတဲ့တဲ့အချို့ကအလူအိမ်မှာတွေ့ခဲ့ရသည်တဲ့အချို့ကရဲစခန်းရှိမှာပင်မြင်ခဲ့ရသည်စသဖြင့်အမျိုးမျိုးပြောဆိုဝေဖန်ကြတယ်တနေ့သောအခါကျွန်တော်မြို့ဝကျောင်းမအရက်သို့ရောက်သွားခဲ့တယ်မြောင်းများနဲ့လက်ပွက်တာဒေတာများသို့ဖြစ်တယ်အဲ့ဒီအရက်ကတော့သူဝနဘူမိအရက်လိုတောင်နှန်းတောင်ဆွဲကြီးတွေမရှိမြေပြန့်နဲ့ချောင်းမြစ်ပင်လေတို့ဆက်ဆက်ရာအရက်ဖြစ်တယ်ကျွန်တော်လက်ပွက်တာမြို့ကိုရောက်သွားခဲ့တယ်လက်ပေါ်တာမျိုးနဲ့လက်ပေါ်တက်လို့ကြေးရွာမှာဘယင်မာကြီးရှင်စောပုကောင်းမှုရှေးဟောင်းဖျားကိုပြန်လဲပြုပြင်ထားတဲ့ရွှေစီရီကြီးရှိတယ်။အဲ့ဒီစီရီတော်မြတ်ကြီးကိုတန်လင်းမျိုးဒေဝတဟနတ်ဆင်တရားဆရာတော်ဖျားကြီးကိုယ်တိုင်ဦးစီးဦးဆောင်ပြုပြီးတော့တည်ခဲ့တယ်။ဒီတုန်းကနတ်ဆင်တရားဆရာတော်ဖျားကြီးနဲ့ထီတော်တင်မွေးအခမ်းအနားသို့ကျွန်တော်လိုက်ပါကူညီဆောင်ရွက်ခဲ့ဘူးတည်း။အခုအခါအဲ့ဒီပြည်လုံးချမ်းသာစီရီမှာကောင်းကြီးတော်တွေလွတ်တဲ့တည်ဟာအုတ်ကောဒေးရဖြစ်ပြီးတော့အနေနဲ့မှလာရောက်ဖူးမြော်ကြည်ညိုကြသည်မှာကြက်ပြဲမကြစီကားလှတယ်ကျွန်တော်လည်းသွားရောက်ဖူးမြော်ခဲ့တယ်ဆရာကျွန်တော်ဖျားစီတီကိုဖူးမြော်ကြည်ညိုပြီးလက်ရည်အလှဲ့မှာရှီတီတီကခေါ်လိုက်တဲ့အတန်ကြောင့်ရက်ပြီးကြည်လိုက်တော့ဇနီးမောင်နှံနှစ်ဦးဆရာညိုမိုင်းမဟုတ်လားခမညာဟုတ်ပါရဲ့ခမညာဘသူများပါလဲအမျိုးသားကအသက်40ခန့်ရှိတယ်အသားညိုညိုကရင်မျက်နှာကြမျိုးအရက်ပုပုအမျိုးသမီးကလည်းထိုနီးတူမျက်နှာကြမျိုးရှိပြီးတော့ပြုံးရွှင်သောမျက်နှာနဲ့ကျွန်တော်ကိုကြည့်နေကြတယ်။ဆရာမမှတ်မိတော့ဘူးလား။ကျွန်တော်ဖိုးကုံဝါလေ။ဒါကျွန်တော်မိမမတ်တော်စား။ဟာ။ကိုဖိုးကုံဝါဖိုးကုံဝါနော်။ဝမ်းသာလိုက်တာဗျာ။ကျွန်တော်ဖိုးကုံဝါတို့ကိုဝမ်းသာအဲလေးဖက်၍နှုတ်ဆက်လိုက်တယ်။နတ်စင်တရားဆရာတော်ဖျားကြီးဤရှင်စောပုစီရီခေါ်ပြည်လုံးချမ်းသာစီတီထီတော်တင်လူပွဲတုန်းကတွေ့ဆုံရင်းနှီးခဲ့တယ်။အဲ့ဒီတုန်းကအနေနဲ့အရက်ရက်ကဖျားဘူးတွေအုံနဲ့ကျင်းနဲ့ရောက်နေချင်းညဘက်စကားပြောကြရင်ကိုကုံဝါတို့နဲ့ရင်းနှီးသွားခဲ့တယ်။ပြောရမယ်ဆိုရင်ကိုကုံဝါကကျွန်တော်ရဲ့စာဖတ်ပရိသတ်ဖြစ်တယ်။နောက်အခါကျွန်တော်အဲ့ဒီစီတီတော်ကြီးအကြောင်းမဂဇင်းတစ်စောင်မှစောင်းမကြီးရေးခဲ့တယ်။အဲ့ဒီအချိန်ကစပြီးတော့အခုဆိုနှစ်ပေါင်း15နှစ်နေပါခတ်မြကွဲကွာသွားကြလိုက်ဒီမှာအခုမှပဲပြန်ဆုံရတယ်ဆရာအခုဘယ်ကိုသွားမလို့လဲလူတယောက်ကိုလိုက်ရှာနေတာဘာတူလဲဆရာမိမလားယောက်ျားလားယောက်ျားပါဗျာခမားလဲမသိပါဟုတ်ဗျာဒီရက်သူရီးစားရှိရများလာတာလားလို့ဟာဗျာဒါနဲ့ဆရာအိမ်တော့မပြုတ်သေးဘူးလားစိတ်မဲ့လို့မရှိလို့ဗျယူချင်တာတပိုင်းသေးနေပြီဖြည့်ရလေဆရာရဲ့မပူနဲ့ဗျကျွန်တော်တို့လက်ပေါ်တာသူကိုလိုချင်သလားမြောင်းမြသူကိုလိုချင်သလားဆရာအကြိုက်တွေ့ပြော့အားနော်စီဟာကြီးဗျာအကိုဘာလဲနော်စာနီနီနာနာလက်ပေါ်တာသူနေပဲအောင်းနေလိုက်ကြစို့အေးကွာမိမရမင်းပြောတာဟုတ်တဲ့ဟိဒီမှာဆရာမှိုင်းနော်ကြက်သိမ်းထားလိုက်တာကိုကုံဝါရဲ့မရှက်ပါနဲ့ဆရာရဲ့ဒီလိုသားလူပြိုကြီးတကိုယ်ကြီးမုတ်ဆိုးဖို့ဘဝနဲ့လျှောက်သွားနေလို့ဘယ်ဖြစ်ပါမလဲစီးတဲ့ရေးဆဲတဲ့ကတဲ့ရှိမှပေါ့ကျွန်တော်တို့လက်ပွက်တာသူတွေကလေရွှေဘူသူလိုပဲမင်းကြိုက်စိုးကြိုက်ပါဗျာဟဲဟဲခမရမိမမြင်တာနဲ့ယုံမာတယ်ဗျာဟဲဟဲဟဲလောက်ပြီဆရာတို့ကတော့လက်ပွက်တာသူမြောင်းမြသူနဲ့ညာလို့ကတော့ဆရာတက်တက်မစင်းရဲတော့ဘူးဗျဘဲဦးငှချောက်ပစွန်ချောင်းနဲ့ကနန်းကတော့မုံအောင်စားရမယ်နောက်ပြီးတော့သူတို့ကစီးပွားရေးအမြင့်ကျယ်တဲ့ရိုးသားတိမ်မွေးကြတယ်ဆရာမိုင်းရဲ့ခမရမိမလိုပေါ့ဟာဗျာဆရာမိုင်းတို့ကတော့လုတ်ပြန်ပါပြီ။ကဲဆရာကျွန်တော်တို့အိမ်ကိုလိုက်ခဲ့။ဒါနဲ့ဆရာမသိလို့မေးပါရစေ။ဆရာမိုင်းလိုက်ရှာနေတဲ့လူကနာမည်ဘယ်လိုခေါ်ပါသလဲခင်ဗျာ။ကျွန်တော်ပြောရင်ကောင်းမလား
မကောင်းဘူးလားစဉ်းစားကြည့်တယ်။မိဘများမှစကားရတယ်။သွားပါများမှခရီးရောက်တယ်။ဒါကြောင့်မို့လို့ပြောလိုက်တယ်။ဥယီချမ်းအိုးတယ်ဗျ။တိလာကိုကုံဝဥယီချမ်းအိုးဘလို့ပုံစံအနေအထားအသက်အရွယ်လေးဆရာ။ဇပင်ကုတ်ထောက်မျက်နှာဆဲပြားစီလိုပုံစံနဲ့ဖြင်းချမ်းတိုက်ပုံရှင်ဘတ်ဟာပြဲကြီးဝက်လိရှိတယ်။ယောဂီအောင်လွဲ့အိတ်အဖာကြီးနဲ့ပဆူအကွဲနဲ့အယူးလိုလူကြီး။ဟင်။ကျွန်တော်အပြောကြောင်လင်မယားနှစ်ဦးစလုံးအော်သွားကြတယ်တိလိုလာကိုကုံဝဟင်ဦးရေချမ်းအိုလာဘာလာတော့အမိမသိဘူးဆရာလွန်ခဲ့တဲ့နှစ်လောက်ကကျွန်တော်တို့ဟောဒီဒေတာကိုဆရာပြောတဲ့ပုံစံအတိုင်းအယူးလိုလူကြီးတဦးရောက်လာပြီးတော့ပြဿနာတစ်ခုကိုကူညီဖြေရှင်းသွားပေးခဲ့တယ်ဒါဆိုအဖပဲနေမှာပါခမားတို့ကရောသူ့ကိုဘလို့ခေါ်ကြသလဲဗျာဟင်ကျွန်တော်တို့အရက်ကတော့ဘိုးရေချမ်းလို့ခေါ်ကြတယ်ခမားဟုတ်ပြီဗျသူ့ပဲနေမှာနေအောင်သူဘာတချင်းကိုစိုးတလေကိုကုံဝလာဆရာရဲ့အိမ်ကိုလိုက်ခဲ့ပါထမင်းစားတော့ပြီးမှဒီအကြောင်းကိုကျွန်တော်ဆက်ဆုံးခင်းပြပါမယ်ဗျာလာအဲ့ဒီလိုနဲ့ဖျားစီဒီပေါ်မှသည်သူ့အိမ်ရှိရာသို့ကျွန်တော်လိုက်ပါသွားခဲ့တယ်အိမ်ကိုရောက်တာနဲ့အသင်းချက်ထားတဲ့ထမင်းဟင်းတွေကိုသူ့မိမမတ်နော်စားကကူးခတ်ထည့်တယ်မကြခင်အိမ်နီးနားချင်းတွေကိုကုံဝအမျိုးတွေပါရောက်ရှိလာပြီးတော့အိမ်ပေါ်မှာလူပြည့်လူမခန်းဖြစ်သွားတယ်စားတော့ပြီးလို့ကျင်းဝေးချမ်းဝိုင်းကိုငရဲကျောင်းနဲ့မြည်နေစင်မှာပင်ကျွန်တော်တိလို့တဲ့လူထူးဆန်းဘာရီချမ်းအိုးအကြောင်းကိုကိုကုံဝါနဲ့အမျိုးတွေအတိမိတ်ဆွေတွေကအခုလိုပြန်လည်ပြောပြကြတယ်တနေ့တော့ဥပုံနဲ့မနှက်ခင်းမှာဖြစ်တယ်ကိုကုံဝါတို့အရက်ဇေဒီဖျားဝိုင်းနဲ့သူထူးဆန်းတဲ့လူကြီးတဦးရောက်ရှိလာတယ်ဖျားဇေဒီရင်းမြင်တော်ပေါ်မှာဥပုံတဲ့အချို့ပတိစိတ်နေခြင်းဖူးမြော်နေခြင်းဖြစ်တယ်ရွှေပြင်းညီနောင်ဖောင်းတော်စီပါလို့ရေလိုင်းຫນွေကတဖွေးဖွေးရေလိုင်းຫນွေကတဖွေးဖွေးနတ်နန်းရေသားလာတဲ့ရွှေနန်းရေသားလာတဲ့စီးကျိုးပါနှမများရဲ့ပြေးကျိုးပါညီတော်များရဲ့ရီလေးလေးရီလေးလေးအများလေးလေးရှုကြပါတော့ခမစိမ်းမာတင်လာပြီလူကြီးတဦးအသက်က60ကျော်ကန့်လို့ခံမှန်းရတယ်ဇပင်ရှိလိန်ကောက်တွေရပခုံးမော်ဝဲကြနေတယ်မျက်နာကဆဲပြားစီထောင်ထားသလိုလေးတောင်ကြကြညစ်ထင်းနေတဲ့ဖြင်းညာပေးနေတိုက်ပုံရင်ဘတ်ဟာပြဲနေရင်ဘတ်ပေါ်မှာရင်ဘတ်မွေးတွေပွားလို့ယောဂီအောင်လွယ်အိတ်ညူကြီးကိုပခုံးမော်လွှဲထားလိုက်သေးတယ်ကချင်ပစိုးကဖင်းပေါက်အောင်နာကွဲနေတကယ့်ကိုပြုတ်စပြင်းအောင်ကွန်တရွေပီကျန်နေတဲ့နှုတ်ခမ်းမွေးဖြူဖြူများကပစက်သေးသူကုတ်ဝင်နေတယ်သူဟာပထမရွှေပြင်းညီနောင်နှစ်ချင်းကိုအတန်ဝါကြီးနဲ့ဟိ၍ဇီဒီမောဝါမဇီဒီကိုကြည့်ပြီးဟစ်အော်ဆိုနေတယ်။တခါမှမလာဘူးတဲ့အယူးလိုလူကြီးဖြစ်ပြီးခလေးတွေနဲ့တက်ကြီးတွေကဝိုင်းအောင်ကြည့်ရှုနေကြတယ်။အနေဝန်းကျင်ရှိခွေးအချို့ကလည်းသူ့ကိုထိုးဟောင်ကြတယ်။တချင်းဆိုပြီးနောက်ဇမင်းသားကြီးစိန်မာတဲ့နှစ်ပါးကွယ်မှာတိဆိုလေးရှိတဲ့အများလေလေရှုကြပါတော့ခမ။စိန်မာတင်လာပြီးဆိုတဲ့တချင်းကိုအာရပါရဟစ်ပြီးပွေးနေအောင်ကတော့တယ်။အကာကလည်းကောင်းလွန်းလို့မကြခင်ဖះအနည်းရှိအိမ်များမှလူတွေပါဝိုင်းအောင်ကြည်ကုန်ကြတယ်ဒီမှာဖះကောပကလူကြီးဥစိန်နှပန်းကဖះဖူးတွေဥပုပ်တဲတွေကိုအနှောက်အယှက်ဖြစ်နေလို့ဖះအပြင်းသို့ပြောဆိုထုတ်လိုက်တာကြောင့်ဖះတတိုင်းအရှိမစောစောကတချင်းကိုစူပြီးကလေးတယ်ကလေးတွေကပျော်လွန်းလို့လက်ခုပ်တီးကြတယ်အမှုသမားတွေကသူ့နဲ့ရောပြီးကကြတယ်ဥစိန်နှပန်းကကြားလျင်အတန်ပိုကျလာမှဆိုပြီးသူ့ကိုပြောရတယ်ဒီမှာပြအဖိုးကြီးဘာတော့ကွာသားကြီးရခဝေးဝေးကိုသွားပါတော့ဗျာဟာဘာလို့သွားရမှာလဲကွာတကိုးကြီးဖះကိုငါလာဖူးတာကွာဖူးချင်ရင်လည်းတချင်းမစိုးနဲ့မကနဲ့ဗျာကောင်းကောင်းမောမောအေးအေးဆေးဆေးဝင်ဖူးပြီးပြန်ပါဟေးသားကြီးရမင်းတို့ကငါ့ကိုဒီလိုကြိုကြတာလားကွာဟေးဥပုပ်တဲတွေအနှောက်အယှက်ဖြစ်မှစိုးလို့ပါဗျာသွားပါဒီမှာဟေးငါလူရှင်စောဘူးကောင်းမှုဖះနတ်စင်တရားဆရာတော်တီးတဲ့ဖះနတ်တပင်မဟာမဝင့်ကြွားတော့မေကွသူ့စကားတွေကအယူဟန်နေမလိုက်ထူးခြားနေလို့ကိုကွန်ခါတော့လူရွယ်ပိုင်းကရောတက်ကြီးတွေရပါအာယုံဆိုင်ွေနားထောင်နေကြတယ်ညားမကြခင်ရောင်ကြီးတော်၆သွင်းကောင်းကင်ထက်ဝင့်ကြွားတကြားနဲ့ပြမများပူဇော်လို့အုတ်ကောဒေးရဖြစ်တော့မှလေကွအဲ့ဒါငါအရင်ပါရမီထူးဖူးခြင်းလို့လာခဲ့တာဟေးခொနှစ်ရက်သားသမီးတို့အခုကလေးကဒါနသီလဘာဝနာနဲ့ကြိုဖူးကြဟဲ့ဒါကြောင့်လေငါသားကြီးရဲ့ဟဲ့ဟဲ့ရွှေပြင်းညီနောင်ဖောင်းတော်စီပါလို့ရေလိုင်းတွေကတဖွေးဖွေးရေလိုင်းတွေကတဖွေးဖွေးရွှေဖျားရဲ့သားလာတဲ့ရွှေဖျားရဲ့ကြောတော့မယ်
Sijuwa namamyaye, pumyo jawa, niro taro myaye. Shilili, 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 shilili yo. Taipong shin kwe ne, tusan la swa da ayulu lu jiha, shwipi ni nao na chingu, sa da ate tuywe piasu pi nao, mahayan tatai apinga, la o chiwi, na puta ke do tong ka bi, u kai gato li rori. Lu ji dui aro, tusan ne name saka jao, a chin chin tito tito wipan gong jari, tu de bia, o de bio, ayu saka kali saka, the bene sakari, tu piobo nga kasan samya, he, mong sing the bang. Pia Pajiao, a young Kayo Mabiovane Gui, Tu Balulu Lematibu, Tu Piore Sagari, Kasan San Gui, Mount Saint Navaye, Sanjiva Unqua. Are you the Taba Aba Onya? Are you ma Tura le si the Gua, Mount Saint Navan? A Tazi Niva Onha. Dimabe Ayulu, Taipo Jenguene Lujiha, Pia Sidiu, Gajo Lulu, no one de Lulu Muni, Ukai Gato Lai Bino, Wainzi Nijare. Miala swado kalilungi osu shiato, nyana mulaipi. He, taru tamiru ye, the jalong saja mala he. Kaliriga dodo miamalo, the jalong the jabia, sajene lu lenyo town. Dima te munide, jigani soduga lenyo town lilye. Edi jigani sodu, the bayang pony de dugo, a yulu lujia lanzi laibira. Mea lenyo town eh? E, towne lenyo ebong tohi. Wah ha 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 ha. Jigani, tuli ha? Mui lai me pietin gua. Tobi in jigan ye, mean besette twin be muta lai gua. Da be tobi de gua. Dimabe, type on how gwen a yuzia. Hey, ti won't tome lenyo, the tea mu pima gua. The tea di uziga, ti won't lenasia. Quite evil, lend you to Jigan the team you. Ujigan is in need a caleri. Luya riga, Taye mupi, Salaba lenide Ujigango, Danza toy, no pian jarring. Ujigan tangajin, topo reale. Jigango, the tea long lo, wine saja, no jarri. Ujigan so duly, Miam a jagi, lagang a yama pioque kelia. Now so, Jango ma wash up by shame so mata uni, a junk papi, Sanjang munima, Ujigan. Mashwebian gawa shaw suri amine, jiwa chan da yu, long amya omin yong jati yari, tu san labi swa, gai, jo, the jalo, we gauja he, luja ha, he he, mane mane he so pi ye, peo nilu livia mamma muya, he, ni ngalezi o nita, gado gado mamma mu, te balai, ana jago, nganya, gay ha, jola he, the jabia, we, aba, dibago kamya, abai, tamiro bago do, the meeting mumu bako do. Sure ha, dama do aba. Oh, goes up he. Palo tamala teani, si lu yara le. The long mamma ya de luva. Ain't you in Jacoma yama so luva? He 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 he. Matazi. Mia quako a sub shave in it. Sure he. We mo shuaba ha. Hey, basan we do. Gaucha ha, basan we he. Shasha papa. Namu si masiri ha. Kali o lu o jado. Who are the gay to jala yaga? Lu amyaha and all lomason pickombi. A lu a year why uncle jari? So pine mountuinuga. Passan jemen ti do a little a car. Garang o myon on jabi. Dime ne when lu gaudi. Dima. Baby o yawne mapain da yu lu kore. Yoshi minami puin lao nini wari. May ma jie a ningu. Mamyo le me kana yaga. We mo shua bi de ka. Turo na uo gane te doa jayare. Idi trubby at the end of the pianilo. Duro no uye yakamari zareka. Katuga damasi la baby. Lapota lo miao dang masiarogo. Tapio sone. Shelly the bait a dropper. Chu chu tinti. Layo shouta tozare lu diari. The jalong the jabiani. We a tree siri jelo wareka. A julo lugia. Alongu labiabi. Take kind lady day. He. Taru the middle not on ya gue. Shate jang arti. Kente nga jang sa. Jende ngama pia mamare. She is in a la, do, yamasagabon she the quay. That's on yerana toma mieta. Anano anana ngaba mamitane. Dana tila pawana. Shadamia gongu gudu puta. Hori pia sidi. Jongji lute ni. Hori yaya tita. Tiwa chanda bi. Mingala abone piso lame he. A she a yama. Boda tadana.
နေလိုလလိုဝင်းပါထိန်တောက်ပြီးကဒူးဆဲရဲ့အမှုကိုရှောင်းသူ့ဆဲရဲ့အပြုတ်ကိုဆောင်ရဒါကြောင့်လေပြန်ငုတ်တူရောင်ကြီးလွတ်မပုံနောစင်ဝစ်ကြပါစုမထွေအောက်ပြီးကိုအလေသွာဘာများမှအုံးမေလက်ခတ်တန်လက်ခတ်တန်ဒါနာလက်ခတ်တန်လက်ခတ်တန်လက်ခတ်တန်တီလာလက်ခတ်တန်လက်ခတ်တန်ကျွန်ဘူသာနှက်ပြီကကြာစီတာဟေးလိမ္မာကြဟဲ့သားတို့တမီးတို့အဲ့ဒီလိုထူးဆန်းတဲ့နမိတ်စကားတချင်းတွေကိုအတန်ဝါကြီးနဲ့အာရပါရအော်ဟစ်တီဆိုပြီးနောက်လူအုပ်ကိုဖောက်ထွက်ခါကခုံပြီးပြေးသွားလေတဲ့သူ့သွားရနောက်တော့ခွေးအကောင်20ခန်းကလည်းတကိန်းငိမ့်အော်၍အနက်ခံလိုက်ရကထူဆန်းသောအဖိုးကြီးဟာလွဲ့အိတ်ထဲကဘိမုံနဲ့ဘရကြော်တွေကိုပြစ်ချပေးခဲ့လိုက်တယ်။ခွေးအုပ်ကြီးဟာလူဒူးဆန်းကြီးပြစ်ချပေးခဲ့တဲ့မုံတွေကိုစားတောက်ရင်းနဲ့အဖိုးကြီးနောက်သို့ဝမ်းသာအားရပြေးလိုက်ကြတာကိုကိုကုံဝါတို့အားလုံးမြင်ဝါထင်ထင်ကြားမြင်သိခဲ့ရလေတယ်။တနေ့မှာတော့ရွာရဲ့အရှိတ်ရှိမိမတဦးရွာပြေမှာမွေဆိုးကိုက်လို့တည်ဆုံသွားတယ်။မိမရဲ့အမေကမဝါဆိုးဝင်းဆိုသူဖြစ်တယ်။သူမအဖြစ်ကလည်းစိုးဝါလာတယ်။ယောက်ျားရတာမှဘာမှမကြသေး။ယောက်ျားနာမည်ကကိုတကူးလို့ခေါ်တယ်။လဲအေက90ပိုင်းနဲ့ပတ်စံရှိသူဖြစ်တယ်။ကိုကုံဝါတို့အဆိုအရမဝါဆိုဝင်းဟာကိုတကူးကိုမနှစ်သက်ပဲမိခင်ကြီးမျက်နှာငဲ့၍ယူလိုက်ရတယ်လို့ဆိုတယ်။ကိုတကူးကတော့အလွန်အယုတ်စိုးတော်လေလဲပိုင်းကျွေးနွားပိုင်းလို့ချမ်းသာတယ်။မဝါဆိုဝင်းကဖြူဝင်းပြီးတော့ချောတယ်။ရွာကောင်းအောင်ကိုင်းလေးဖြစ်တယ်။မိခင်ကြီးစိတ်မချမ်းမသာဖြစ်မှဆိုပြီးတော့မျက်စိမှိတ်ပြီးကိုတကူးကိုယူလိုက်ရရှာတယ်။ကိုတကူးကလည်းသူ့ထက်10နှစ်ငယ်တဲ့ဇနီးကိုအတ္တမကချစ်ရှာတယ်။ပေါင်းနာမှတနည်းမပြည့်သေး။ကြီးမဝရှုမဝချစ်မဝရှိတော့မှငွေကြိုက်လို့ဆုံးရှာတာကြောင့်ကိုတကူးယူမတက်ခံစားရတယ်။ရွာထုံးစံအတိုင်းရွာပြင်မှာအစိမ့်တွေကွဲလွန်လာကြောင်းအလောင်းကိုရွာတွင်သို့မသွင်းရပဲရွာပြင်တင်းချိုင်းအဝင်ဝမှာဆင်ထိုးပြီးခေါင်းသွင်းပြီးထားရတယ်။သုံးရပြည့်တဲ့အခါရွာလူတို့နဲ့တကြိုတွေအဲ့ဒီမှာထူးဆန်းတဲ့အဖြစ်ဆန်းတစ်ခုကိုအာလုံးကြုံကြိုက်လိုက်ရတယ်ဖြစ်ပုံကဒီလိုအာသူဝချဖို့အတွက်ရွာပြင်တင်းချိုင်းဝမှာခေါင်းကိုတင်းချိုင်းထဲသို့ထမ်း၍တည်လာကြစဉ်ဂူတစ်ခုပေါ်မှာတချင်းစုတန်းကိုအာလုံးကြားလိုက်ရတယ်ရွှေပြင်းညီနောင်ဖောင်းတော်စီပါလို့ရေလိုင်းတွေကတဖွေးဖွေးရေလိုင်းတွေကတဖွေးဖွေးနတ်နန်းရေသားလာတယ်ရွှေနန်းရေသားလာတယ်စီကျူပါနှမများရဲ့ပြီးကျူပါညီတော်များရဲ့ရီလေးလေးရီလေးလေးရီလေးရီလေးယူကိုကုံဝါတို့ခေါင်းထမ်းသူတွေအုပ်စုလှမ်းကြည့်လိုက်တော့တိုက်ပုံရှင်ခွေးနဲ့ဟိုတနေ့ရတကြားလုံးတကြားပြားနဲ့ပတ်စံတွေကျဲသွားတဲ့အယူလိုလူကြီးဖြစ်နေတယ်အယူလိုလူကြီးဟာအဲ့ဒီနှက်ချင်းကိုကရောင်ကြိုက်၍ဟင်းရင်အောက်ကူပေါ်မှာကိုင်းနေအောင်ကတယ်သူ့ရဲ့နှက်ဘေးမှာတင်ញိုင်ခွေးတအုပ်ကအမီးနံခေါင်းမော်၍ဩဘာပေးနေကြတဲ့ကဲ့သို့ရှိသည်သူဟာကရင်တန်လန်းကဘိမုံနဲ့ဘရာကျော်များအားခွေးတွေကိုပြည့်၍ကျွေးနေရကသူပရိသတ်နဲ့သူဟန်ကြနေတယ်ဒီမှာကြီးလက်ထုံးစံအတိုင်းတင်ញိုင်နဲ့သူအခေါင်းထမ်း၍ဝင်လာတဲ့အခါမြေကြီးကျင်တူးသူများကမြေစာကဲများနဲ့ခေါင်းတလားကိုဝိုင်းပစ်ကြတယ်နောက်လာအောင်မလားကဲကွာမလာတော့ပါဘူးပြုနောက်ကိုလာအောင်မလားဟိမလာတော့ပါဘူးဗျာကျင်းအနီးမှလူတွေကမြေကြီးမြေစာခဲများနဲ့အလောင်းကောင်းကိုဝိုင်းပစ်ကြတော့ခေါင်းထမ်းလာသူကိုကုံဝါတို့အုပ်စုကမလာတော့ပါဘူးဗျလို့ဝိုင်းအော်ပြောကြတယ်ဒီမှာပဲဂူတလုံးပေါ်မှာကနေတဲ့အယူလိုလူကြီးကလာရအောင်မကွလာကိုလာရအောင်မဟိတ်မမျောလင်းတဲ့စကားကြောင့်အသူဝပို့လာကြသူတွေလန့်သွားကြတယ်ဖွားဖွားဟိတ်ဖျားဖျားစက်တရေမရှိလိုက်တဲ့အယူတော်ဖွာဟဲ့လွဲပါစေဖဲပါစေတော့နောက်လာအောင်မလားဟဲ့မလာတော့ပါဘူးပြုလာရမှာကွမင်းတို့အားလုံးတနေ့လာကိုလာရမှာအယူလိုလူကြီးဟာဗစက်ကအဲ့ဒီလိုပြောရင်လက်ခမောင်းကိုခတ်တယ်လာတာလာဟဲ့မကြောက်နဲ့ဟာငါတောင်ကြိုရောက်နေပြီကွဒီမှာကိုကလားကြီးဟာဟဲ့လို့အယူကြီးဘာလဲကွစန္ဒာလာကြီးဟာခမညာစက်တရေမရှိမင်္ဂလာမရှိစကားမပြောနဲ့တော်အခုတော်အမစန္ဒာလာရမြဒီမှာမတာလောင်းကောင်ရဲ့အ
ခုနင်ကသူ့များအတွက်မသားချင်းကိုတူးပေးနေရတယ်။နင်းသိရင်နင့်အတွက်ချင်းကိုအခြားသူကတူးပေးရမှာသိရဲ့လားမသားလောင်းရဲ့။အာသူဝအကျိုးဆောင်ကိုကလာကြီးစက်သိမ်းများဖြန့်ခနဲထသွားတယ်။ဒေါသလည်းဖြစ်သွားတယ်။အဲ့ဒီလိုနဲ့အုံဒီခွဲတဲ့ဓမ္မကြီးကိုမြှောက်ရင်းကဒီမှာအယူကြီးခမားပါဇက်ကိုပိတ်ထားမလားမပိတ်ထားဘူးလား။ဟာဘာလို့ပိတ်ရမှာလဲကွာ။ဒါဗုဒ္ဓအလိုတော်အရာပြောနေတာမလာလို့မရဘူးကွာမွေးလာတာတေဖို့ကွာမတည်တဲ့လူဘယ်သူရှိလို့လဲမင်းအမျိုးတဲမှာမတည်တဲ့လူရှိလို့လားပျော်စံတဲမင်းလဲတည်ရမှာပဲငါလဲတည်ရမှာပဲတည်ရင်ဒီသေးငယ်ကိုလာကိုလာရမှာပဲကို့အိမ်ချောင်းဝင်းနဲ့ဘသူမှမြှောက်လို့မရဘူးဒါကြောင့်လာကိုလာကြရမယ်ဟဲ့ဒါကြောင့်လေလင်းဖုံးမိုးခင်ပြုံးချူရဲလေးရွှေမြစ်တာကွာထွားကဲကွာစက်တရေမရှိတဲ့အကောင်ကြီးပြစ်ကြကွာအသေးသာပြစ်ကြဟေ့ကဲဟာကဲကွာအဟိတ်ကောင်နေဟိတ်ကောင်နေငါ့ကိုဘာလို့ဂဲနေဖြစ်စက်တရေမရှိတဲ့အယူမတာလောင်းကြီးခမားသာတီသေးညိုင်းကိုနေချင်းညာချင်းလာခဲ့တွားဟာတွားဟာကဲဟာမတာချင်းတူးတူလူလေးငါးယောက်ဟာအယူလိုလူကြီးကိုဒေါသဖြစ်ပြီးမြေကြီးမြေစာဂဲများနေတလက်ချံဝိုင်းပြစ်ကြတဲ့အခါတိုက်ပုံရင်ခွဲနဲ့အယူလိုလူကြီးဟာသူလွယ်အိတ်ကိုသူအလေအမြန်ကောက်ယူပြီးတင်းညိုင်းတစ်ဖက်ပေါက်မှထွက်ပြေးသွားတော့ရီဘဲကအယူးလဲကွာဟေးမသိပါဘူးဗျာတခါမှဒီမှာမမြင်ဘူးပါဘူးဟာအဲ့ဒါဟိုနီးကရှင်စောပူဖျားမှာတကြားလုံးနဲ့ပတ်စံကျဲတဲ့အယူးကြီးကွာမူးမူးပေါက်ပေါက်နဲ့လှုပ်ချင်ရရှောက်လှုပ်တာနေမှာကွာဒီမှာဟေ့အဲ့ဒီစက်တရေမင်္ဂလာမရှိတဲ့အယူးကိုရွာတဲ့အဝင်မခံကြနဲ့ကြားကြလားကြားတယ်ဗျို့တင်းချိုင်းဝါမှာစင်တင်ထားသည့်အလောင်းကိုချ၍တုတ်တန်စရက်မှာတရားနာကြသည်တရားနာပြီးနောက်ရွာလူရွယ်တွေကမတ်ဝါဆိုဝင်းအလောင်းကိုမြေမြုပ်မဲ့ကျင်းရှိရာကိုမတ်ဝါဆိုဝင်းအလောင်းကိုမြေမြုပ်မဲ့ကျင်းရှိရာသို့တည်၍ခုနှစ်ပတ်ပတ်ပြီးကျင်းကန့်လန့်ဒုတ်တန်းပေါ်တင်းနေနာရီအကျိုးဆောင်ဦးကလာကြီးကအုံးကြီးနဲ့မျက်နာတစ်ဖို့အတွက်ခေါင်းဖုံးကိုဖွင့်လိုက်တဲ့အခါဟာဟေးအလူလီဘလို့ဖြစ်တာပါလိတော့ဟိုင်းအမလေးဗျမတ်ဝါဆိုဝင်းရဲ့အမေရောသူမယောက်ျားကိုတကူးတာမကဆွေမျိုးသားချင်းတွေအာသူဘလိုက်ပို့သူတွေပါမျက်လုံးဖြူပြီးအံ့ဩကြကုန်နေအကြောင်းကတော့ခေါင်းဖုံးကိုဖွင့်လိုက်တဲ့အခါအแทမှာမတ်ဝါဆိုဝင်းရဲ့အလောင်းမရှိတော့ဘဲငပြောတုံးကြီးတထုံဖြစ်နေတာကြောင့်ပဲအာလုံးမြင်လိုက်ရတဲ့မြင်ဝင်ကြောင့်အကြီးအကျယ်အံ့ဩကုန်ကြတယ်အမလေးဖြစ်မှာဖြစ်ရလေသမီးရဲ့မိခင်လို့သူကရင်ဘက်ကိုထု၍ငိုရင်းတတိလစ်သွားတယ်ကိုတကူကဒေါသထွက်လွန်းလှ၍ဓာချင်းကျိန်တော်တယ်ဟိတ်ဒါဘဲလူလုံးမသာလက်ချက်လဲကွာဟင်နောက်စီဟာရှားလို့ငါမိမအလောင်းကိုငါပြောတော့နဲ့လဲသွားတယ်ကောင်ငါကိုယ်တိုင်စုံစမ်းပြီးတတ်မယ်ကော့တကူတယ်ကော့တကူတယ်ဟိတ်ဆွေမျိုးသားချင်းတွေကဒေါသပောက်ကွဲနေတဲ့မသားရှင်ကိုတကူကိုဝိုင်းဆွေးရတယ်ထိန်းရတယ်ကိုယ်တကူစိတ်ကိုထိမ့်ပါဗျာဘလို့လို့ထိမ့်လို့ရမှာလဲကွာလူစင်စစ်ကငပြောတော့ဖြစ်ရမလားဟင်ဝိုင်းဝန်းစုံစမ်းကြတာပေါ့ဗျာကဲဒီငပြောတော့ကိုဘလို့လောက်ကြမလဲဟင်လောလောဆယ်ခုနှစ်ရက်အတွင်းဒီကိစ္စကိုစုံစမ်းကြတာပေါ့ဗျာခေါင်းကိုဒီအတိုင်းထားလိုက်ငပြောတော့ကိုလွှင့်ပြနောက်ဆုံးမြေကြီးချင်းကန့်လန့်ဝါပေါ်မှာခေါင်းကြီးကိုဒီအတိုင်းတင်ထားခဲ့ပြီးအားလုံးရွာထဲကိုပြန်လာခဲ့ကြတယ်ရွာထဲမှာလည်းမဝါဆိုဝင်းတယောက်လူမသားစင်စစ်ကနေငပြောတော့မသားဖြစ်သွားသည့်တည်င်းသည်ဟိုးလီကြော်သွားရီဒီလိုနဲ့အဲ့ဒီကိစ္စကိုစုံစမ်းကြရီအချို့ကရဲကိုတိုင်းမှုအကြံပြုတယ်ကိုတကူကရဲကိုမတိုင်းတင်းငိုင်းကိုပြန်သွားပြီးတော့ခေါင်းကိုလက်နဲ့ပုတ်ခါမိမရဲ့နေအလောင်းခိုးသွားတဲ့မသားတခိုးကိုနေကိုတိုင်းဖောဟဲ့မိမရဲ့ခေါင်းကိုပုတ်ရင်ရှိတ်ကြီးတငင်ငိုရှာရီတငယ်ချင်းတွေကမနေ့ကိုချော့၍ခေါ်ခဲ့ရတယ်ဒီမှာကိုတကူကအခုလိုဆိုတယ်ဟုတ်ကြောဗျာကိုတကူကလားကြီးဘာလဲကိုတကူငါဟိုလူကြီးကိုမသိငါဘူးကွာဘယ်လူကြီးလဲကိုတကူရဟိုဂူပေါ်မှာပောက်ကြရပြောတဲ့အယူကြီးကွာမဟုတ်မှလွဲရောဒီအယူကြီးများလူတိအလောင်းနဲ့ငပြောတော့လဲပြီးစောစောစီစီအရွေးတိုက်မြုပ်ခဲရော့သလားပဲအေးကွာဒီအယူကြီးကိုငါတို့လဲသိမသိငါဘူးဒီမှာကိုပောက်ကျော်ကဝင်၍အကြံပြုတယ်ဒီအလောင်းကိုဒီတင်းကြီးမှသူမြုပ်ခဲရင်မြေပုံလက်လက်ဆက်ဆက်ရှိရမေလာကွာတွားပြန်ရှာကြစို့အဲဒီလူနဲ့သုံးယောက်သာတင်းကြီးကိုပြန်လာပြီးတော့မြေပုံလက်လက်ဆက်ဆက်ကိုလိုက်ရှာကြတယ်
လောလောလတ်လတ်မြေမြုပ်ထားတဲ့မြေပုံမျိုးအစအနပင်မတွေ့ရပိုက်စိတ်တိုက်ရှာတော့လေဘာသဲလွန်စားမှမရခဲ့ဘူးပေါ့ကျော်ဖျားကိုတကူဘလို့လှုပ်ချင်လို့လေမင်းတို့အဲ့ဒီအယူကြီးကိုတွေ့အောင်ရှာပြီးရွာပြင်လေတဲကိုခေါ်ခဲ့ကွာငါကိုယ်တိုင်နပန်းကျင်းပြီးတိတိချာချာစစ်မီးမေကလားကြီးမင်းတို့လူစုတရွာလုံးတရက်လုံးအနှံ့လိုက်ရှာကြတထေးကိုတကူကပေါ့ကျော်နဲ့ကလားကြီးတို့လူစုကိုအတုံးငွေတထောင်ချက်ထုတ်ပေးလိုက်တယ်ငွေတထောင်ရတာနဲ့ကိုကလားကြီးတို့လူစုဟာမချမ်းမောင်အရက်ဆိုင်တို့ဝင်ပြီးအရက်နှစ်ပလင်းတောက်ကြတယ်တောက်လို့ပြီးတာနဲ့အယူလိုလူကြီးကိုအရှာထွက်ခဲ့ကြတယ်သူတို့လူစုအယူလိုလူကြီးကိုနှစ်ရွာသုံးရွာလှည့်ပတ်ရှာပါတော့လေဘလို့မှရှာလို့မရခဲ့ဘူးတင်းကြီးစုံအောင်လိုက်ရှာပါတော့လေမောယုံသာအဖက်တင်ကြတဲ့အခါလက်လျှော့လိုက်ကြတယ်ဒီလိုနေငါရမြောက်နေ့ကိုရောက်ခဲ့လေတဲ့တနေ့သောအခါ၎င်းရွာများနဲ့အတန်အလှန်ဝေးလာတဲ့တင်းကြီးတစ်ခုထဲမှာလူကြီးတဦးအတူပါကမ္မထန်းရှူနေတယ်ထို့လူကအချားမဟုတ်တိုက်ပုံရင်ခွဲနှင့်အယူးလိုလူကြီးပါအချင်းကတကောင်ကြော်ခန့်ရှိနေတယ်သူရှိရသူလူနှစ်ဦးအပြည့်အလွာရောက်ရှိလာတော့တင်းညိုင်းခွေးတအုပ်ကပြေးရီထိုးဟောင်ကြရင်အဘအဘအဘဘာကြီးလူနှစ်ဦးဟာအတူပါကမ္မထန်းစီးဖြတ်နေသည်တိုက်ပုံရင်ခွဲနှင့်အဖိုးကြီးရှေ့မှရက်ပြီးတကြောကြောအော်ခေါ်နေတယ်ခွေးများကမကောင်းဆိုးဝါးကိုမြင်တွေ့ရသည့်အလားဦးကြရီအဘအဘခမရအဖိုးကြီးကကြောက်ရွံ့လို့တောက်နေဟန်ရှိတယ်ဒီမှာတယောက်သောသူကအဖိုးကြီးရဲ့လက်ကိုကိုင်လှုပ်၍ခေါ်လိုက်တော်ရီဘာကြီးဘာကြီးဟင်မင်းတို့ဘာလို့ငါအလုပ်ကိုလာနှုတ်ရှက်ကြတာလဲကွာဟင်အေးကြီးကြီးလို့ပါအဘရာအကူအညီလို့လို့ပါဒီမှာကမ္မထမ်းထိုင်နေတာမသိဘူးလားသိပါတယ်အဘရာတောင်းမမာတယ်ခမရတေးရှင်ရဲ့တမျှအေးကြီးနေလို့အဘစီကိုအပြေးရောက်ခဲ့ရတာပါမောလိုက်တာဗျာမင်းတို့ဘာဖြစ်လာတာလဲမင်းတို့ကတခိုးဓမြလားမဟုတ်ပါဘူးအဘရာဒီလိုပါဗျာကျွန်တော်တငယ်ချင်းနှစ်ဦးတရေကတ်တာလားပယောကနှောက်ရက်တာလားမသိဘူးထိမ့်မရတိမ့်မရအော်ဟစ်တောင်းညံ့နေလို့ပါခမမင်းနာမည်ဘယ်သူလဲကိုကြောက်ကြီးပါခမ तू ကဒေါန်းစိန်ပါခမဒီမှာကြောက်ကြီးနဲ့ဒေါန်းစိန်အဲ့ဒါပယောကစီကခေါ်သွားလीကွာငါကပယောကစီဟာမဟုတ်ဘူးဒီမှာကြောက်ကြီးနဲ့ဒေါန်းစိန်တို့ကဗရေချမ်းအိုးရဲ့ဒူးကိုကင်ပြီးအဲ့ဒီလိုမပြောပါနဲ့အဘရာရွာပြားကပယောကစီဟာလည်းနေမကောင်းလို့ခမကျွန်တော်တို့အဘအကြောင်းကိုကြားဘူးတယ်လို့မြင်လဲမြင်ဘူးယုံလဲယုံကြည်အားကိုးလို့ပါခမနေပါအောင်မင်းတို့ကငါ့ကိုဘယ်မှာမြင်ဘူးလို့လဲမဖြီးနဲ့နော်မဖြီးပါဘူးအဘရာရှင်စောပူရဲ့ပြည်လုံးချမ်းသာဖျားရှိမှာအဘပတ်စံကျဲပြီးပြောတာဟောတာပိုတိုင်းမြင်ခဲ့ရတာပါကုညီပါအဘရာအာကိုစရာမရှိလို့ပါအဘမကုညီကျွန်တော်တို့တငယ်ချင်းနှစ်ဦးတေးမှခမဝေးလာကွာဟိုမီးအောင်လဲလဲနဲ့ရွာပါခမလရိတ်ပြူရွာတဲ့လာသွားကြမယ်ဝမ်းတာလိုက်တာအဘရာဟိအောင်တောင်းစိန်အဘလွယ်အိတ်ကိုလွယ်ခဲ့လုံမနေပါနဲ့လမ်းကြာငှရိုက်ပြီးလွယ်အိတ်လူကြီးအခက်ဥစ္စာဟာမလုပ်ပါဘူးအဘရာယုံယုံကြည်ကြည်သာလိုက်ခဲ့ပါခမဒီလိုနဲ့ကြောက်ကြီးနဲ့ဒေါန်းစိန်တို့နှစ်ဦးရဲ့ရှေ့ဆောင်လမ်းပြမှုနဲ့လာရည်ပြူရွာတို့ဝင်လာခဲ့ကြတယ်ရွာလေကောင်အိတ်တလုံးရှိမှမီးကွက်မီးရောင်မီးတုပ်မီးရောင်များထိန်လင်းနေပြီးလူစေရောက်ခန့်မိမယောက်ျားအုပ်စုကိုလေလှုပ်လှုပ်ရှားရှားမြင်နေရတယ်ငါနာကိုမကတ်နဲ့မကတ်နဲ့တွားတွားဝါဆိုငါနာကိုမလာနဲ့ဟာလှုပ်ကြပါဦးကြေကြပါဦးများအသက်30ကျော်ခန့်အသားဖြူဖြူရုပ်ရည်တန်တန်လူတအူးသည်သူ့ရှေ့တဲ့တဲ့သို့စိုက်ကြည့်ပြီးကြောက်လန့်တကြားအော်ဟစ်ယုံကန်နေတယ်။အော်ရဟစ်ရလွန်၍ထင်အသံများပင်ဝင်ကျင်သလိုဖြစ်နေတယ်။ဝါဆိုငါမပါဘူးငါမပါဘူးအမလေးဗျကျွန်တော်စီကိုလာနေပြီမလာပါနဲ့မလာပါနဲ့တော်တော်ဟာသူနဲ့အတူအသားညိုညိုလူတယောက်တည်းလေချုပ်ထားထိန်းထားသည့်ကြားမှာငေးတန်းပေါအောင်အော်ရင်ပြေးဖို့ယုံကန်နေတယ်လူအများဟာကိုကြောက်ကြီးတို့ဝင်လာတာကိုမြင်တော့ဝိုင်းပြီးတော့အတန်ပြုတ်ကြတယ်ကိုကြောက်ဘာဆရာကြီးပါလားဟိဘာဆရာကြီးပါလားဟိအေးပါတယ်ကွာဟာအဘပါလာတာကိုဝါစုနင်းကငါကြောက်တယ်ငါကြောက်တယ်တွားတွားနင်းနဲ့ငါဘာမှမဆိုင်ဘူးတွားတွားကျွန်တော်ခေါ်နေပြီခေါ်နေပြီဟမ်ငါမလိုက်ဘူးမလိုက်ဘူးနှစ်ယောက်သားတစ်ယောက်တည်းမျိုးအတန်ကုန်ဟစ်နေတယ်ဘာရည်ချမ်းအိုးကြီးဟာကုန်းဝါရင်ကနေသူတို့နှစ်ဦးရဲ့ဝေယုံသုံးကအခြေအနေကိုရက်ကြည့်နေလိုက်တယ်။ဗ
ဘလို့စဖြစ်တာလဲကြောက်ကြီးမတီးဘူးအဖအခုကြားရည်မြင်တဲ့အတိုင်းပဲနှစ်ရက်ရှိသွားပြီခမဝါဆိုဝါဆိုနဲ့အော်ရင်ပြေးလွားနေတာပဆိုးမကပ်ဘူးခမဝါဆိုဆိုတာဘာတူလဲဟိအဲအဲဝါဆိုဆိုတာနာမည်အရင်ကမတ်ဝါဆိုဝင်းနေခမတချိန်ကသူ့ရီစာဟောင်းဖြစ်ခဲ့ဘူးပါလေခမအခုအဲ့ဒီမိန်းကလေးရောရွာမှာမွေးကိုက်လို့တည်သွားပါပြီခမဒီမှာပဲဗာရီချန်းအိုးရဲ့မျက်လုံးထဲမှာပုံဟိအချို့ပေါ်လာတယ်တင်းញိုင်ကုန်းမှာအောက်တူဝါချတဲ့မြင်ဝင်းတစ်ခုဗာရီချန်းအိုးကဂယုံချောက်ချားဖြစ်နေသူနှစ်ဦးရှိမှရက်လိုက်တယ်ဒီကောက်နာမည်ဘလို့ခေါ်တလဲဟိမောင်တောင်းရင်လို့ခေါ်ပါတယ်အဘဟိုငနေသားနာမည်ရရောဘိုးကလေးသားပါမောင်မြင့်ထွားပါတယ်အဘဟဲ့မောင်တောင်းရင်နဲ့မောင်မြင့်ထွားဒီလိုဗာရီချန်းအိုးကအမိကိုခေါ်လိုက်ရောနှစ်ယောက်သားမျက်လုံးတွေပြူးပြီးအော်တော့တယ်တွားတွားနင့်ကငါကြောက်တယ်ငါမပေါဘူးမလုပ်ပါနဲ့အတင်းရုံးကန်နဲ့ထရွေခုံနေယောက်ျားသားကြီးများမင်းဲကိုချုပ်ထားရတယ်နှစ်ဖူးတဝက်စပေးမရှိတော့မောင်မြင့်ထွားဘိုးကလေးဆိုသူကခါမှပစိုးကျွတ်နေ၍မင်းဲကိုပြန်ဝက်ပေးနေရတယ်ဟာဟာဟာဘာဖြစ်ပြန်ပြီလဲဟာဟုတ်လောက်ကြပါအောင်တော့နောက်ဆုံးဗာရီချန်အိုးဟာဖျားစင်ရှိမှရေစင်ခွက်ကိုကင်ပြီးပရိတ်မန်တန်များကိုရွှွေရေကိုမန်းနေဖျားသခင်အပေါင်းထံမှမြစ်တာရေကိုခံယူတယ်ပြီးတော့တုံလှုပ်ခြောက်ချားထိတ်လန့်နေသူနှစ်ဦးအားပရိတ်ရေစင်ကိုတိုက်၍ဇပင်မျက်နာကိုလုံးများကိုတက်ချတောက်ချပေးလိုက်တော့မှမောင်တောင်းရင်နဲ့မြင့်ထွားတို့ငြိမ်ပြီးမျက်စိပြက်မျက်နာပြက်ဖြစ်နေကြလေတယ်။ကင်ပြီးပြီးငါပြန်မယ်အဘဒီမှာမောင်တောင်းရင်ကအဘလက်ကိုဆွဲ၍အာကိုတကြီးမျက်နာနဲ့ခေါ်ရင်းဘာတို့လူကလေးဒီညကျွန်တော်တို့နဲ့အိပ်ပါအဘရေနော်ဘာဖြစ်လို့ဟိုကြောက်လို့ပါဗျာဘာကိုကြောက်တာတုံးပျော်စမ်းဝါဆိုကိုလေဝါဆိုနဲ့မင်းနေရအခုဘာဆိုင်လို့လေအဲဟိုရင်းတားတို့နဲ့အိတ်ပေးပါအဘရတောင်းမှန်ပါလေဗျာနော်အဘကောင်းပြီလေအိတ်ဆိုလေအိတ်ပေးရတာပေါ့ကွာတောင်းရင်တို့အိမ်မှာအဘဖျားရှိခိုးပတိစိတ်မြစ်တာပို့ပြီးအိတ်ပျော်တဲ့အခါအိမ်မက်ဆန်းတစ်ခုမှတ်လေတော့တယ်အိမ်မက်ထဲမှာအလွန်ချောမောလှပတဲ့မိန်းကလေးတူဇပင်ဖားရနဲ့ငို၍သူ့ကိုတိုင်တဲပြောဆိုနေတယ်ဟဲ့ခလေးမညီဘသူတော့ဟဲ့မေးနေတယ်လေတမီးကဘသူတော့ကိုဝါဆိုပါအဘရဲ့ဟင်ငွေကိုက်လို့တည်တဲ့မဝါဆိုလားဟုတ်ပါရဲ့ရှင်အခုဘာဖြစ်လို့လဲတမီးရဲ့ကျမကိုတောင်းရင်ကိုချစ်တယ်ဟေးနင်းတည်ပြီလေကျမသူနဲ့အတူနေခြင်းနဲ့ဟာမဟုတ်တာမဖြစ်နိုင်တာတမီးရဲ့တန်ရုံးစင်အဆွဲအလံသင်မကြွမလို့ဖြစ်နေတကူတမီးရှင်တမီးရေလောကကြီးမှာချစ်တိုင်းလဲမညာညာတိုင်းလဲမချစ်ရတဲ့ဘဝတမီးလူဘဝတုန်းကကိုတွေ့ပါကံအကြောင်းမလာတော့တမီးအသေးဆိုးနဲ့တည်ရပြီးခုတော့တဆေပိတ်တာဘဝကိုအဆွဲအလန်းကြီးတဲ့စိတ်ကြောင့်ရောက်ခဲ့ရပြီးတမီးမှာတစ်ချိန်တစ်ခါကပြုတ်ခဲ့ဘူးတဲ့ကောင်းမှုကုသိုလ်အဖို့ဘာကားများရှိနေပါတယ်အသေးညံ့ပြီးဆွဲလန်းစိတ်အတဏကဇောကြောင့်အခုဘဝကူးမကောင်းပဲပရဝိညာဉ်သားဘဝရောက်နေရပြီအခုညီအဲ့ဒီဘဝမှာနေပျော်ရဲ့လားယင်မပျော်ပါဘူးရှင်နေပျော်တဲ့ဘဝရအောင်အဘကူညီပေးမယ်ဘဲ့နဲ့ကိုတောင်းရင်ပါမလား तू ကလူတမီးကပိတ်တာတဆေပရဝိညာဉ်လက်တလောဘဝမှာဘလို့မှပေါင်းဆက်လို့မရဘူးသူ့ကိုတမီးချောင်းနှံပြီးခေါ်ရင်တမီးပိတ်တာတဆေဘဝကနေနောက်ထပ်ငရေကိုကြအောင်မယ်အနှစ်များစွာငရေမှာခံစားရမယ်။နောက်ပွင့်မဲ့အရိမတိယဖျားရှင်ကိုလုံးဝဘူးမြော်ခွင့်မရတော့ဘူး။တမီးကယရနာသုံးပါးနဲ့နေခဲ့ဘူးသူမဟုတ်လား။တမီးဖျားရှင်ကိုမဘူးမြော်ခြင်းမူလားယင်။ဘူးကျင်နဲ့အေးဘူးကျင်ရင်တမီးလာရအခုအရက်ကိုခဏပြန်ပါ။ခုနှစ်ရက်စေပြီးရင်တမီးမြင့်မြတ်တော့ဘုံဘဝကိုရောက်အောင်အဘတို့ကောင်းမှုကုသိုလ်များပြုမယ်။အမြပေးဝေမယ်။အဲ့ဒီကြရင်တမီးတာတို့ခေါ်လိုက်ပါ။လူဘဝကိုပြောင်းဝင်စားလို့ရရင်ဝင်စားပါ။ဟိုအရင်လူဘဝတုန်းကလိုယရဏသုံးပါးကိုစီးကပ်ပါဒါနသီလဘာဝနာပြုပါတမီးဖျားရှင်ကိုကံကြီးစွာဖူးခွင်ကြုံရပွဲရှိပါလိမ့်မယ်တမီးကိုင်းတမီးပြန်တော့အဘမြတ်တာရက်ခံနေဂတိပြုတယ်တကယ်ပဲနော်အဘစိတ်ချပါတမီးရေတမီးပြန်တော့မယ်အေးအဲ့ဒီလိုအိမ်မက်ဆန်းကိုမြင်မှတ်ခဲ့ရတယ်မိုးလေးနဲ့အခါဗိုက်ရီချန်အိုးထူးဆန်းနဲ့အိမ်မက်ကိုစဉ်းစားတယ်အဲ့ဒီနောက်တောင်းရင်နဲ့မြင့်ထွားကိုမေးရတော့တယ်တောင်းရင်ခမည်းအဘမြင့်ထွားခမည်းအဖေကြီးမင်းတို့ငါ့ကိုမှန်တဲ့အတိုင်းပြောစမ်းဟုတ်ကဲ့မင်းတို့ဘာတွေမဟုတ်ကဟုတ်ကလုပ်ခဲ့ကြတယ်လေခမည်း
ညတော့ငါကွဲလွန်သူမဝါဆိုကငါ့ကိုအိမ်မက်ပေးပြီးလာပြောတယ်ဘာပြောလဲရင်အဘကညကအိမ်မက်ကိုပြန်ပြောပြလိုက်တဲ့အခါတောင်းရင်တို့လန့်ပြန့်သွားကြတော့တယ်အမှန်အတိုင်းပြောမှငါလိုအပ်တယ်လို့လှုပ်ပေးလို့ရမှာဒီလိုပါအဘရဲ့ဟုတ်ပြောပါရဲရဲပြောပါဒီမှာသူတို့နှစ်ဦးကသူတို့ပြုခဲ့သည်များကိုဇက်စုံခင်းပြကြတယ်ကျွန်တော်တို့ဆရာကြီးနထိုးပလို့သားဦးပွားစိတ်ဆူတဲ့ပယောဂဆရာကြီးမြောက်ပေးလို့ပါခမ။ဟင်။တနာတဲမမောဆွဲလန်းအတွေ့အတာကြီးကြပြီတကောဒီမှာမင်းတို့နှစ်ယောက်ငါနှောင်းကိုလာခဲ့ကြစမ်း။သူတို့နှစ်ဦးဗာရီချန်ဦးရှိသူလက်အုပ်ကလေးများချီ၍ကတ်လာခဲ့ကြတယ်။ဒီမှာဗာရီချန်ဦးကမောင်တောင်းရင်နဲ့မောင်မြင့်ထွားတို့နှစ်ဦးနားဝသို့ကတ်၍စကားနှစ်ခွန်းသုံးခွန်းပြောလိုက်ရာသူတို့နှစ်ဦးကလိုလိုချင်းချင်းဦးခေါင်းကိုစီညှိနှိုင်းကြတယ်။ကရင်ဒါဆိုငါပြန်မေးအဘဘဲကိုပြန်မာလဲရင်တင်းញိုင်းကုန်းကိုပေါ့ကောကမထန်းအလုတ်ကမပြတ်သေးဘူးလူလေးတို့ရဲ့အဘခမဘာရုံတခုမေးပြရစီအဘရဲ့မေးပြအဘရဲ့နာမည်ဘလို့ခေါ်ပါသလဲခမအဘအမီဟုတ်လားဟုတ်ကဲ့ပါခမငါအမီဘသူပါလဲနေပါအောင်ကွာအဲစိန်အောင်မင်းဟာအဘလည်းစိန်အောင်မင်းကဇမင်းသားကြီးခမဟီးဟုတ်လားနေပါအောင်ကွာစဉ်းစားပြရစီအောင်အတက်ကကြီးလာတော့ကို့အမီကိုမေ့နေတယ်ကွာအဲရပြီရပြီငါနာမည်ကခင်မောင်ရင်ကွာခင်မောင်ရင်တကူထဲမှာအယူကြီးပမာဖြစ်ခါဇက်သိမ့်ကြီးအဟဲအဖဘာတော့ဟာခွေးမသားလေးတွေရခင်မောင်ရင်ကအဆူတော်ဓာတ်ရှင်မင်းသားခမရဟီးအဆူတော်ဓာတ်ရှင်မင်းသားအင်းလေဗျာအခုမေးနေတာကအဘရဲ့အမီကိုမေးတဲ့ဥစ္စာငါအမီမပုံနေလဲဘဲကြပြောက်ခဲ့မှမသိငါနာမည်ကရွှေပါအေးလီတင်ညွန့်အာမဟုတ်ပါဘူးဟိုရှုပ်ပါတယ်ကွာဒီမှာဟေ့လူလေးတို့ငါနာမည်ကိုမင်းတို့ကြိုက်တယ်လို့သာခေါ်ကြကွာဒါပဲသွားပြီဟေ့ God မိုးမလင်းတလင်းကွာဟဲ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 ဘဲနဲ့လောက်ကြမလဲအခုကောင်းဤတော်ကြဖောက်ချီဝင်ကြီးဝင်ဤအခုလေသူပြောချင်ရပြောပြီးလက်ခနဲ့ပြေးထွက်သွားတယ်နောက်မှလိုက်အော်ခေါ်ကြသည့်တိုင်လုံးဝလှဲမကြည့်တင်းငင်းရှိရာတို့ခြေလန်းကျဲကြီးနဲ့ပြင်းဝင်သွားတာကိုအားလုံးမြင်လိုက်ရရင်ဟိတ်ငိမ့်ငိမ့်နေနော်အဖိုးကြီးလှုပ်လှုပ်ရှားရှားလှုပ်ရင်ဒီတင်းငင်းမှာပဲခေါင်းနဲ့ကိုအိုးစားကွဲသွားမယ်ဝိုင်းထားကြလူသုံးယောက်ဓာတ်နှစ်လက်လှန့်ရှိတစ်ချောင်းနဲ့ဝိုင်းထားလိုက်ကြတယ်တင်းငင်းဒီနေဝင်ဖြိုးပြမှာငိမ့်တက်နေတော့လေလက်နက်ကိုင်းလူသုံးယောက်ရဲ့လှုပ်ရှားမှုကြောင့်ချက်ချင်းအသက်ဝင်သွားတယ်အသက်ဝင်မုံကဘလူးဆိုင်နဲ့ကာကျို့ဗိုက်ရီချန်းအိုးဟာမကြောပြင်းထန်တဲ့အမိန့်ပေးတဲ့ကြောင့်ကူပေါ်မှာညစာဆိုင်ရင်မှာခေါင်းလှည့်ကြည့်လိုက်တဲ့အခါမင်းဘာမင်းလဲခမားရှာမရှိနဲ့ခမားကိုကြုတ်တို့လိုက်ရှာနေတာငားရရှိသွားပြီအခုမှဒီတင်းကြီးမှာစရဲချနေမှတိလို့လိုက်လာခဲ့တာပဲမင်းကိုငါအုပ်တင်းကြီးမှာတွေ့ဘူးပါတယ်တွေ့ဘူးမှာပေါ့ခမားကြီးကြုံမင်းမှအာသူဝအချမှာပောက်ကရပြောပြီးမတာမျက်လှည့်ပြသွားတာလေဘာကွယ်ငါမတာမျက်လှည့်ပြသွားတာဟုတ်လားဒီမှာအဖိုးကြီးခမားခုမှမသိချင်အောင်စောင့်မနေနဲ့ကြုံမင်းမအလောင်းကိုတင်းငိမ့်ဝမှာဆင်တင်ထားတော့ခမားမသားအစ်စ်ကိုဖျောက်ဖျက်ပြီးငပြောတော့အစားထိုးသွားတာမဟုတ်လားဟေးကြံကြီးစီရကွာဟဲ့ငါဘာသာပြောတယ်လို့လွတ်လွတ်လပ်လပ်နေချင်းနေမယ်ဒီလိုမျိုးမလုပ်ဘူးကွာ sorry very ပဲဒီလိုမဟုတ်ကဟုတ်ကအလုပ်မျိုးတသက်လုံးမလုပ်ဘူးနေပါအောင်ကို့လူရဲ့မင်းနာမည်ဘသူမင်းမိမနာမည်ကဘသူကြုံနာမည်ကကို့တကူပြောက်သွားတဲ့ကြုံမင်းမအလောင်းရဲ့အမီကမဝါဆိုဝင်ရှင်းရလားဘယ်မှာလဲကြုံမင်းမအလောင်းဟဲ့အောင်ကဆုံးအဲတကူငါမင်းမင်းမအလောင်းကိုမခိုးဘူးမဟုတ်ဝဖူးမနောက်ဖူးတလောက်တော့ညာချင်းနဲ့အဖိုးကြီးချကွာရှင်းဟိဝုတ်ဝိကြာကွာကိုတကူကလားကြီးနဲ့တောက်ကြော်တို့သုံးဦးသည်ဂူပေါ်မှာငပြောရွက်ခင်းပြီးထမင်းစားနေသည့်အယူလိုလူကြီးကိုဓာတ်နှစ်လက်လှန်တစ်ချောင်းနဲ့ဝိုင်းခုတ်ကြတယ်အယူလိုဗာရီချန်းအိုးကကြားကွာအော်၍ခုံလိုက်သဖြင့်ဓာတ်ကြလှမ်းချက်များကဂူဘော်ကိုခုတ်မိသွားတယ်။ဓာတ်များကိုပြန်ယုတ်လိုက်တဲ့အခါ၎င်းဂူဘော်တို့အယူလိုအဖိုးကြီးသည်ကြောင်တကောင်ကြသည့်နှင့်ပြန်ကျလာတယ်။အယူကြီးကဓာတ်ကြကိုခြေကျွ၍ရှောင်းလိုက်ပြီးတန်းဝင်လာသည့်လှမ်းမော်တို့ခုံပြီးရက်လိုက်တယ်။တဆက်ထဲမှာပင်လှမ်းသမားပေါကြော၏မေးပြားကိုခြေနှင့်ခတ်လိုက်ရာပေါကြော်လှမ်းတခြားလူတခြားဖြစ်သွားတယ်။ဒီမှာကိုတကူးနှင့်ကလားကြီးတို့ဒါနလက်နဲ့ဂူပေါ်လွှာခနဲ့ခုံတက်လိုက်ပြီးဘဲညာဝိုက်၍ဆက်လွယ်တိုင်းခုတ်ချလိုက်တယ်ကြာကွာဟွန်း
ฮะถ้าจะนั่งจะคงยิ่งเสียงยิ่งลีว่าเขาจะยิ่งอ่ะกูว่ามูนี่ดีก็กูเป็นใครลงมาชี้ใช่ปีดูกองอ้าวใส่ยิ่งมวยเด็กกองเป็นยิ่งทางเดียวมีหน้ากูมองท้าเลยจีแต่ส่วนนี้ว่าละก็ลาจีอ่ะมาตีกันเป็นยังลิสีระทุกอย่างนี่ระบากว่าปีนั้นหลังสีนี่ยอดกูเอาตัวคงชาเลยปีหลังสีกูเก่าเก่งอ่ะจุยลงจานนี่ดีอายุหลุดลุจีเอเชียนยงตัวหลังสีกูพิจารณาเลยจี อลูลีฮะหลังสีที่ลีกูเคยวิได้ปองเชียงไว้ที่เสียตัวจังหวินตัวเลยที่มาอพูจีอ่ะกูลงหัวอัตตาเล่ไหลปีเวลาที่หลังสีกูยานลันเนสเอาไก่เงากูบอกตัวล้อคันเอกคงช้าเลยดีกูจะกูเนกลาจีอันอาจีเต็นนี่สิอายุโลลูจีอ่ะหลังงูมียวิซาเลยดีเมนูอัลเล่ปีงาอัลเล่ปอกว่าไก่ที่มากูกลาจีอ่ะช้าท่าเรตชีกูล้อคันเอกคงวิเก่าเลยสิ อเมริกาอเมริกาแต่ชีกงกงนี่ดีกลาจีปองจามาปะสู้กูพ่อเวงอ่ะแล้วตัวก็มีเบี้ยมากันหลังจีใส่เวนี่ดีแล้วยูก็ทองยูก็ท้าตลุพี่นี่ลูกลาจีทั่วโลกไม่ยากแล้วบีเงินเดินไปอ่อนอ่อยดีจิมาเวแล้วนั่นไม่พี่นี่เดียวยูหลุดลูจีเสียตัวกูจะกูก็คงไม่ไปหรอกได้จวนตัวเล็กใจได้จะอเมียวเมียวในคบยังไงดีนี่สิไม่เป็นอัจฉริยะมีสวาคบยังไงดีอัจฉริยะเสียแค่ ถ้าจะได้อเมียวเมียวเข้าปีนาวและเป็นใจวิตีเราปีชิวซาปีเมื่อลงงูพื้นจีไรเดียค่ะตู้ชิมาอายุหลุดลูจีมาชีกูเอาเมียเป็นงูงูจีไรเดียอพอจีมาชีอายุจีเปียวอายุจีขมยาเปมาเลยดีมากกว่าอเมริกาอ่ะดีมาอายุหลุดลูจีอ่ะตู้น่าจะเนื้อยน่าเอาหน้าพักกูแล้ววันหน้าพันเนี่ยปีใหญ่ชาไรเดียค่ะกูรักกูเมียลงเนี่ยมาเจียงลายอย่างเนี่ย โมจูเลียสิจังหวัดลินเลปีจ้าป่าลอยอยู่กูบอกคุยจ้าตัวลีเดแล้วก็นักแค่ไหนที่กลาจีอาแล้วเล่นโนโลมายาปะสู้ชอบีกูต้องลงเลยตีนใจหมามันเนี่ยลูกช่วยมีเปียงอ่ะอากาศจุนี่เดอพอจีเอตั้งเปียงอ่ะสว่างอ่ะเนเนย่ายามาหอบมันตุตีลายาบีตีเนมาได้กางดีตุเสียตัดที่กูจะกูเลยนั่นน่ะเป็นแล้วเนี่ยเอาอยู่ยิ่งมีเปียงใจกันยิ่งอยู่นี่เดเฮียลูตัดเลยสันนักก้าว ข้อนี้เรียกว่าท่านอาจารย์นุ่นละพี่พี่ไม่น้องเอาอัติตาจาระบอลีเอาละโอเคป้ากว่าเอ๊ะมาเอาป้าขมยาตาพี่ป้าลุงเอาอัติยจีตายาระเลยย้อนมาว่าสูจามาขมยาไม่มาว่าสูอันหลังเปล่าเด็กกิสาจ้าเอาไปเลยขมยาที่อันหลังงูงาโคเรลูจูซาเรบอโอเคเฮียตะกูไม่มาหลังงูงาโคเราไม่เอาผู้กว่าโคเรลูกาอาจารย์นายา พี่เอ๊ะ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 เอ๊
Mình nó ế đi nè yào gồ, lông hoa ế yế mê yu, giam mà lâu bà bú sù rè gà tì bè. Bia? Đá rò bia. Ê, đá sù lè bì yô, ngà lông hoa mà bì yô. Tòa bì hì, đá đá. Ê yú nù ạ phô chì à, ế đi lù bìa bì nào, lùa ế chì ồ lùa yên, gù bò mò khôn chà lại đi. À bà, nè mà ông khám nhạc, ạ chè mà xì bú quà, tòa mì, nè mà ông ạ bà yà. Chà nò, ạ bà đông nè gà tì yô, bì bà rè khám nhạc. Lông hoa giam mà bìu vào, bìu vào khám nhạc, đá kê nó, đá kê vào khám nhạc, bì yà xù. Nó chạy xe xù vào gió xù yà xì yê. Ngã nó chá cạy, ế, cạy bìa, phì phì phò phò cạy. Nhà bìu yên, đi tế nhanh à tay yê tà xìm nhạc à lô. Mì nó nè yà gồ gâu chú bì ạ xanh xà. Bì yà bì yà, xà xà chà bà bìa, ạ mà lì lì. Bò yên ngàm bìa yên nè nè, xà nè nè khám nè nó. Đô khá bà bè bìa, khá bìa, khá, khá, ạ yô bà hóa xà chà. Chính yếu nè bà đô xa, ế, tí lô mà bó quá, hô gào, là nâu lù yà là, mà yà hô ạ bà, hì à, tà gù, tòa nâu bì lại. Tì mà gô tà gù à, quá tà nè, gà là gì bao nhà bao yù, nhì bình ngô sư yì nì tò lăng ngô, á nè xuê nâu tì, bà lù mà nâu lù mà yà, ạ bà, nâu lù mà yà hô khám yà, mì à phô chá gào mê tà gù yà, mì mà tà yà gô chá rò, nguy nè bao bì ạ lùi yù gê đì.
ลานจะช่างจ้ารอปะสังมาปีอาเป็นเนี่ยดาวมันเอาไหนมูอายะเต่ายังกาบูใจมีเนี่ยหูกองไทยสงอาเวอะไรกะพ่อจ้าสังกงมีลีรีเพ่ดีมาพ่อจ้าตัวเราหน้าอุบลุมาหน้าเวียไม่ยากดีแลนยูกูยาลันเนี่ยสวยวิหน้าไรเด็กค่ะแลนดีเต๋อพี่มาสวยเท่าไรตะเกิดตัวอะไรตะคูปาลารากูมีลายอะไรค่ะตัวเราตั้งสวนลารีอันเพื่อตั้งเสียอพูจิโอ ท่านเชื่อคุ้มมีแต่พี่แค่ยาลีเดอว่าขมยาอว่าปลุลูซาเลสุราจันโอรุใช่สามีบาบีขมยาอว่าอพอจันโอรุอัตเทนเลวมาบีโซกามีตมยาโกกระโหงวินชาตั้งมามาเรอบายจันโอไม่มาอลังเปียวกิสาอุดาจันโอกูเปียวเปียวอว่าบ้าไม่นั่นไหมตะกูว่าขมยาตะกูไม่ว่าโซโกยูเกราหน้าอุนหน้าเป๋เช็คเข็มยานุส่งมาบีอยู่เกราละดามาโมโหงวยจีตนา อาณาเนี่ยเช่นเช่าอันนั้นจริงอยู่แก่เราละแม่เนี่ยอาจารย์เปียวงอหน้าลุ่มยาวงวยเจตนาเนี่ยล้วนมือปีจะอยู่แก่เราบ้างขมยาไม่งัววาสุกายอตีเรนี่อธิเช็คเคยล้ากว่าลงว่ามาเช็คเคยบ้างขมยากามาไปไม่มาจ้าวเองเจ้าโยมไม่ชี้เกี่ยวอะไรขมยาตัวก็ไม่เนี่ยอดูชี้นี่รู้พ่อเลยพ่อเปลี่ยนโลกแค่ทีละกว่าลงว่ามาโลกแค่บ้างอ่ะป่ะตัวมาเชื่อตัวเงยยิ่งจะชี้รายอ มีตีเกย์ลาตะกูโอเคตีบาร์เรอป่ะตัวเงยยิ่งจะมีก็กูต้องยืนในขมยาที่มาให้กันไม่มาลองงูโคตัวละว่าจะยังเงยยิ่งจะหาไม่ต้องยืนไม่กว่าพี่ฮะฮึเขาเยล่าอป่ะยาลูดีจีกูมียาต้องยาสลงอพูจีเอสกาจาลองสว่าอันอ๋อกงจารีอป่ะบ้ามาต้องลงมียาเรลูดีกังโอป้าที่เป็นเนี่ยคุยอะไรเลยเดียบยาฮึไม่ยังไรเด็กกังมียา อาจารย์สิลูบอกตะกุยยูเรลูกโกลูกดาลูเลยพี่ลูกยาดลูตู้ขันซาจะกูตู้สุดเดียวอาการอัตเทพอไล่ดาเลยพี่ตาบอกทุสันชาปาร์เรเซียกาตมิวบอกว่าดามิวอันนั้นได้เสพยาเสพนุ่ยซีดซาโยกาลูพูนสูบูตะกว่าตัวก้าว่าสูโกอัตเทอเลชิกเฮราที่มาเมงอ่ะงวยอันเนี่ยพี่บีอันนั้นจริงยาอยู่เคโรต้องยิ่งขมยาเช็ดตัวเนี่ยเสียงเงยกวยบีอันยังงูขันซาเกียลูอายะตมาพะว่ากูยาวเคเด ที่มาตุเชตุมีเอ็มไม่มาไม่ใกล้หลุดเตบีจวัดเต็งใจเอาว่ามาลองเสียงเปลี่ยนทายอมาตะโจกินนี่มาเอริลองหัวโคตัวบีงบยอรงเทเกราเวพี่ไปยูเอชเน่เล่าด่าเลยอะไรเอ๋ฮึมิงหัวตุลูเวขันซายาอ่ะก็เลยจะฉีดเด็ดบ่เนี่ยลองเปลี่ยนเลยจังพุยไม่เลยไม่จะพัฒนาเชียร์เลยไม่มาลองเปลี่ยนตัวรอเอายูมีวันขันซายาอยู่มาหัวละเพราะว่าเจ้าหน้าเลยไล่บอกว่าเอราว่าสุยลองหัวโคตัวบี ตะคู่ตัวเต็งใหญ่มาเลี้ยวว่าสวัสดิ์ท้าตัวชูสาเกเรมูยูนีรากูใส่ด้วยยอกาโกทาบิเมะลองอ่ะป้อนนี่รอนั่นเองบีพี่ยังตัดที่กิมเอบีใส่ผ้าตลบเช่นนี่รากูเอร่าตมุริยาเอาไว้สาเวกว่าอาเชจังตันยงเซนจังยูเรยอกาอ่ะปูนังอ่ะตุยเงยก้าอาเชโกอ่ะกองเทพอกเวมาปีเกว่าวปาลีจังมานังเกียวูเรตานี่ลูมาตีอังเต็งใจมาเหี่ยวพี่เคเร การสู้จีโน่มาว่าสู้ยี่ปอบปอดเจ้าสิจูอลังงูมีบีมีกองใส่ชาวชาแล้วบีมันเนี่ยมันทายมาตัวเย่เบี้ยสีเดียมีบีจูมาลูพี่ป้ายองเบี้ยสีอามากูลูไม่ยาราวบูที่มาว่าสู้เอาเอ็มบีบีตุสันดาโกพี่ป้าเร่ตัวรูพี่ยายมาว่าสู้ฮาเล่ละขันเกเร่เอร่ากับป้าเล่สู้รอไงยอมมีอ๋อมองตาวยิ่งอ๋ออดูดูปูวังบีมาว่าสู้มาจูมาลูพ่อว่ากันลมยาอ๋อ กูดูกล้องมืออัดทุลบีอันนี้เป็นวิบวับดีมาตะกูพี่อาป้าเมื่อกี้อาจารย์อาคุณนี่ต้องยินดูกูยันนั่งชิ้นสังตุยขึ้นรถในมามาลายอืมเมนูน่าอุจจารมากเลยรับว่าอามาชิดูจีขึ้นรถในใจยิ่งจะสบประมาณเลยอามูอาคิมพิเศษมาลุตลุน้องตาเนียมาเลยที่อาจารย์วิจุยอาจุยมาปาร์โรบุปเป็นอะไรลูกเลยกูดูกูอาจารย์จะเส้นซาบีน่า จะนอนขึ้นรถในมาเลยอ่ะป้าเอ๋อีกว่างาตาจีเลยมาไล่บาบีจ่อไล่บาบีน้าดารีอาเชยมาลงเดบุกเอ๋ไก่เมนูตู้กูคู่เวทเรียมีใส่กูเที่ยงกว่าที่มาเวป้าอีจ้าอัวแล้วเขาต้องจัดตีไล่เด็กค่ะตีนยังเสียหน้ามาลูในยาวทลาจารีอันนี้ยาวลูจีไล่ดอโยโย่ลูในยาวมาเฮาจะหันหน้าป้าตีที่ช้าๆจีไล่เด็กค่ะมองตาวยืนในมองยืนทวารูพี่นี่รักกูอันอ๋อเป๋มีอะไรอย่างไรเด้อ้าลู ติงอ่ะหัวมีอันไหนมากล่ะมีสารุงอ่ะท่ามีใช้มีเลยมาลาหัวจุ้ยสีบี
အသားတွေတုံနေတော့လေမောင်ရလောက်သူနှစ်ဦးကိုအခုလိုရဟန်းဝိအိန္ဒြေနဲ့တင်းချိုင်းအလင်မှာမျက်နှချင်းဆိုင်တွေ့လိုက်ရတဲ့အခါရဟန်းနှစ်ပါးကလည်းသူ့ကိုကြည့်ပြီးတော့စက္ခုအိန္ဒြေကိုချလိုက်ကြတယ်ကိုတကူလည်းငေးဝေးကြည့်ရင်အတွင်းမှာနင်မျောနေမိတယ်တကားကြီးကိုတကူအဲ့ဒီမှာရဟန်းကိုတောင်းရင်ကတည်ငြိမ်သောအတန်နဲ့ဆော်ရီစကားပြောတယ်တကားကြီးတကားကြီးကျုပ်ကိုတက်ပြစ်ချင်လောက်အောင်စိတ်ဆိုးနေမည်ဆိုတာကိုဒီပြစ်မှုကျူးလွန်ပြီးနောက်ပိုင်းမှာဥစဉ်တစိမ့်စိမ့်နားလေခဲ့ရတယ်ဒါအတ္တတနာသမှုရိယတန်ရုံးစဉ်မီးရေလောင်ကျွမ်းမှုရလတ်များပါပဲတကားကြီးရဲ့ကြုံမှားပါတယ်ကျုပ်ရဲ့မိုင်းမဲမှုတွေကိုကျုပ်ယူသွချင်လောက်စရာဖြစ်ရက်များနဲ့ကြုံမှပုံနှောင်တရခဲ့မိပါတယ်ကျုပ်ကိုခွင့်လွှတ်ပါတကားကြီးကိုတကူရဲ့တန်ရုံးစဉ်ဟာတဏာပဲသမှုတရားလည်းတဏာပဲရာဂမေးလည်းတဏာပဲတတ်မှတ်မှုမှန်သမျှတဏာပဲဒါဟောဒီအဘကျေးဇူးရှင်ရှင်းပြလို့နှစ်ရက်အတွင်းတည်ခဲ့ရတဲ့တရားအနှစ်ချုပ်ပဲတဏာမှန်သမျှအဝိဇ္ဇာပဲအမှောင်ပဲတဏာရာဂကိလေသာကပိုအမှောင်ကြီးကြတဲ့အဝိဇ္ဇာပဲကျုပ်တို့အခုအဝိဇ္ဇာကိုဓမ္မအတိနဲ့ခွာခြားတန့်စင်ပြီးဓမ္မအလင်းရောင်ရှိရာကိုသွားတော်မူတကားကြီးကျုပ်ရဲ့အမှားများကိုခွင့်လွှတ်ပါလို့အနုအညော့တောင်းမှမာလေကိုတော့ပြောပါတကားကြီးကျုပ်အဲတပည့်တော်မိန်းမရဲ့အလောင်းရောလာလိုက်ခေတကားကြီးကျုပ်ပြမယ်ဘာရည်ချမ်းကိုအပါအဝင်သူတို့အားလုံးဥစဉ်တောင်းရင်တွားရနောက်မှလိုက်သွားကြတယ်တခုသောကုတ်ကိုဘင်းကြီးအောက်ကိုရောက်တဲ့အခါမြေပုံမို့မို့တခုကိုဥစဉ်ကလက်ညှိုးထိုးပြလိုက်တယ်ဒီမြေပုံကမဝါဆိုရဲ့မြေပုံပဲကိုတကူမဝါဆိုရဲ့မြေပုံတပေးမှာဒူးထောက်၍ထိုင်ရင်မျက်ရည်တွေစီးကြလာခဲ့တယ်။ဦးစင်းတောင်းရင်ကလေမြေပုံကိုကြည့်ရင်နှုတ်ခမ်းနှစ်ခုတုံနေတယ်။လူကလေးတို့ဖျားအပပြီးတာတွေပြီးခဲ့ပါပြီ။တေသူလည်းပြန်ရှင်မလာတော့ပါဘူး။အခုချိန်ကစပြီးမုံညိုများပြေပြီးဓမ္မတရားအတိနဲ့ငါသားများအတိအလိမ်မှာအတိပွင့်ကုန်ကြပါပြီ။ဒါကြောင့်မသားတစ်ခေါက်ကျောင်းဆယ်ခေါက်လို့ပြောတာပေါ့ကွယ်။ gain တို့များအကောင်းဆုံးတွေကိုဆက်လုပ်ကြစို့။ဦးစင်းကိုတကူကမြေပုံတစ်ပေးမှမော့၍ခေါ်လိုက်တယ်။တကားကြီးဦးစင်သူ့ကိုတရဏဂုံတင်ပြီးမြုပ်ခဲ့သလား။ဟွန်း။အဘဘာတော့မောင်တကူကျွန်တော်ဒီသေးငယ်မှာပဲတန်ဃာတော်များပင့်ပြီးမဝါဆိုအတွက်တရဏဂုံတင်ခြင်းနဲ့အဘကောင်းမလေးရဲ့သားရဲ့ကောင်းမလေးရဲ့ငါရောဒီဦးစင်တစ်ဖြစ်လဲကိုတောင်းရင်ရောဒီမြေပုံမှာအတုဝကမ္မထန်းရှုရင်ဝါဆိုရဲ့ဝိညာဉ်ကိုခွင့်လွှတ်ဖို့တရားအသိများပေးဝေခဲ့ပါရဲ့ကွယ်။အဲ့ဒီနောက်ကိုတကူးတို့အပားနဲ့ဦးစင်းနှစ်ပါးကိုကတော့ပြီးကြွားသိန်းကြီးကထွက်လာခဲ့ကြတယ်။နနမိုးတောက်တဲ့အခါ၎င်းကိစ္စရဲ့အသေးစိတ်အကြောင်းကိုဘသူကမှမပြောဘဲဆွေမျိုးသားချင်းအရင်အနည်းငယ်ကိုခေါ်ပြီးတန်ခါငါးပါးနဲ့တရဏဂုံတင်ကတရဝင်းဂူသွင်းတကြိုခဲလိုက်တော်ရီ။မဝါဆိုအတုဘရက်လေပြီးနောက်နေရောက်တဲ့အခါကိုတကူးအိမ်မှပျောက်သွားခဲ့တယ်။အလုတ်သမားတွေသားချင်းအမျိုးတွေကလိုက်ရှာတဲ့အခါကိုတကူးကိုเจ้ามาติงก้านวินเนี่ยมะเหมียวเลยแม้ตุ่ยไปอั้นอ้อกုံจ่าเลยอูซินโกตะกูเลยชีตะญะซี้เซิงนี่โกควဲจั้นใส่ผ่าไปเวตันนาเวเดหลู่ตันนาหลู่เก่เดโกกงวาโดนอกซองตุ่ยย่าเดอะฉีอะนี่กาตีนชั้นเยตะคูดอกูบอมาอาตุวะกัมมะทันชู่นี่เดยะฮันนะปาโกเมียนย่าเดโลซูดิเอรี่ยะฮันนะปากาโกตะกูเนโกต้องหยินหูตะดีทูซันดอซันลันซงเนกาจนอกโกกงวาโกเมีเดโกกงวาအဲ့ဒီလူထူးဆန်းအပရောဘဲရောက်သွားလဲရင်ဦးစင်းနှစ်ပါးကိုမရဏနှုတ်တတိကမ္မထံအကြောင်းတင် जा ပြသပေးပြီးပျောက်သွားထွက်သွားလိုက်တာဒီနေ့အထိလုံးဝမတွေ့ရဘူးကိုမိုင်းအပရဲ့နာမည်ကိုမေးလိုက်ကြသေးလားမေးတယ်ဘလို့ပြောသွားလဲရင်ဟင်ကျုပ်တို့ကမေးတယ်အဘရဲ့နာမည်လေးပြောခဲ့ပါလို့ဒီမှာ तू ကဘာပြောလဲသိလားအယူရဲ့အမည်အရင်းကိုအထူးကပီးစည်ရင်သွင်းစရာမလိုပါဘူးကွာတဲ့ခေါ်ခြင်းသလိုခေါ်တာခေါ်ကြပါနာမည်ကပြည့်ညက်တဲ့ပရမတ်မဟုတ်ဘူးဒါကြောင့်ငါမှနာမည်မရှိဘူးငါလည်းအပုတ်ကောင်ပါဟုတ်တယောင်နဲ့ရုပ်ဆောင်နေတာတနေ့ဝါဆိုတို့လိုမြေကြီးဩစာဖြစ်ရမှာလို့ပြောပြီးထွက်သွားတာပဲကိုညိုမိုင်းရဟုတ်ကဲ့ပါရှင်ဒီကနေ့ကျမတို့ရဲ့ channel ကနေပြီးတော့တင်ဆက်ပေးခဲ့တယ်စာရေးဆရာမောင်ညိုမိုင်းတန်လင်းရေးသားထားတယ်ပျောက်သွားသည့်အလောင်းကိုရှာတွေ့ပြီးနောက်ဆိုတဲ့ဇလန်အစအဆုံးတင်ဆက်ခဲ့ရဖြစ်ပါတယ်။နောက်ဆက်သူပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။